3သိန်းနဲ့ဘာရလဲ မမ3သိန်းနဲ့3ပါလား ဟဲ့ငါ3သိန်းနဲ့တော့သုံးထားတာလေ ဟုတ်ကဲ့ဟုတ်ကဲ့ ဘာလဲနေကမပြောက်ချင်တဲ့သဘောကလားဒီမရတနာစားပြတော့မယ်ဆိုလို့လာတာနော် အရောတွေပေးပြမလို့ပဲနဲ့လက်ခနဲ့ရောင်းချပေးပါမမ16ပေးနော်ပိတ်ချွတ်ကောင်လေးပါတယ်မမဒီမှာပါမမသိကြိုက်မှဟာလေးလေ 3သိန်းနဲ့ဒါလေးရတယ်ကြည့်ထားတာမရှိဘူးကြည့်မရှိဘူး ရတာပေါ့မမရဲ့ဒါလေးရလေးစက်ပိတ်ဖြစ်တဲ့အတွက်ကြောင့်မို့မမရောင်းစင်းဝယ်စင်းမခွာဘူးပြီးတော့လက်ခလေးနဲ့ရောင်းချပေးမှာမမတို့ငွေစုချင်တဲ့လူတွေပေါ့နော်ရွှေစုချင်တဲ့လူတွေအတွက်ဆိုဒါဆိုအဆင်ပြေတယ်မမရဲ့ ဒါနော်ငါတို့လည်းဒါလေး3သိန်းတော့ပေးလို့ဆိုတော့3သိန်းငါအခုယူလိုက်မယ်ဟဲ့ မကျတဲ့သွားယူလားမမရဲ့ခုနရနာစားမှဆိုတေးသေးလေးရစားပြီးကြီးရရှိရဲ့မမဒီလိုအောင်ကြီးလည်းရှိရနော်မမဒါကြောင့်မလို့လူတွေချစ်တဲ့တနေ့ရဖြစ်မိရပါမမရဲ့